မြားအားလုံးပဲမင်္ဂလာပါရှင်ယူရပေါ်တော့ဒီရှန်ကုန်ဒေါင်းတောင်းအေရီယာတစ်ခုဖြစ်တဲ့ကြောင်တရားမှာဆိုလို့ရှင်ထမင်းမောင်းဆိုင်တွေအများကြီးရှိတယ်ဒီလိုထမင်းမောင်းဆိုင်အများကြီးတဲ့မှာဟာပေါ်တော့ကိုကရုပ်ပြမြို့တွေကိုရှောက်လာတဲ့အချိန်တွေဘလို့ထမင်းမောင်းပဲဆိုင်ကိုရွေးရမလဲဆိုဒီတော်များများလာပေါ်တော့သဝေသဝါဖြစ်သွားစေလိမ့်မယ်ပြီးတော့ YouTube ဗီဒီယိုနေပြီးဒီနေ့မှာဆိုရင်ကြောင်တရားအကောင်းဆုံးထမင်းမောင်းဆိုင်၃ဆိုင်အကြောင်းသင်ဆက်ပေးပါမှာဖြစ်တဲ့အတွက်ကြောင့် YouTube တွေဆက်ပြီးတော့ဒီဗီဒီယိုလေးကို like ကြည့်ပေးပါနော်သွားကြစို့ဗီဒီယိုနေပြီးတော့ပထမဆုံးရွေးချက်ထားတဲ့ထမင်းမောင်းဆိုင်ကတော့မောင်ဝေထမင်းမောင်းပဲဖြစ်ပါတယ်ဒီဆိုင်ရောက်ဆိုလို့ရှိရင်တော့38လမ်းအောက်ဘက်လောက်မှရှိပါတယ်အာဒီဆိုင်ဘေးပတ်ပတ်လေမှာသူကဂျုံနေအရန်များတော့ဒီဆိုင်မှာနှစ်လက်စာထမင်းစားမယ်ဆိုရင်လူကအရန်ကိုအုံအုံကျကျဖြစ်နေတယ်ဒါပေမဲ့ဆိုင်ပုံစံကတော့အပြင်းကြီးလိုက်ရင်တော့နည်းနည်းပုံစံကတော့တမျိုးဟွာဖြစ်တယ်ဆိုပေမဲ့ဆိုင်တွင်းကတော့တက်ရတာကိုတွေ့ရပါတယ်ကဲယူဒီနေ့ဒီမောင်ဝေမှာဆိုရင်သူကဒီထမင်းမောင်းဆိုင်ဒီမှာရလေရှိတဲ့အခောက်ကင်တွေအစားကင်တွေအကုန်ရတယ်အာဘဲကင်လည်းရတယ်ပြီးတော့နောက်တစ်ခုစိတ်ဝင်စားဖို့ကောင်းတာဘဲကောင်းလေချောင်းကင်ဆိုတာလည်းရတယ်ပြီးတော့ဒီထဲမှာ use စိတ်ဝင်စားလိုက်တဲ့အရာပေါ့နော်ဝတ်ဥကြံဆိုင်အဓိကဒီနေ့ဒီဆိုင်ကိုရွေးချယ်ထားရဲဆိုတာဝတ်ဥကိုမှကြံဆိုင်လည်းရတယ်ဒါကြောင့်မို့လို့ယူဒီနေ့အာဒီဆိုင်ကိုဒါပထမဆုံးရွေးချယ်ထားတာဖြစ်ပါတယ်အပေါ်တခြားလောက်မှာအာဟုတ်ကဲ့ညီမကိုဟိုဟာဝတ်ဥကြံဆိုင်ရဲ့ခမင်းပြူသပွဲပြီနော်ဒီမှာကျတော့တစ်ချိန်လုံးသူကမီးပင်းပုံနဲ့တစ်ချိန်လုံးမီးပင်းထားတော့ဥတွေဘာတွေရအစားဝက်သားရဲ့အသားအိအိပြီးတော့နူးဤဆင်းနေရပါတော့အဲ့လိုသုံးလို့ရတယ်ညဘလိုပြောမလဲအခုနေ့လာတာစားချင်ကွယ်သမီးမောင်းစားရဆိုတာဒီနားမှာရုံးမင်းနဲ့များတယ်ဒီတော့ကြောင့်မလို့ဘတ်ဂျက်လည်းစိတ်ပင်ဖြစ်ဖို့အတွက်ပေါ့နော်ဒီလိုဒီပြည့်ဖို့သမီးမောင်းတွေဒီနေ့ဒီနားဝင်နေတော်တော်များစားရတယ်ဒါပေမဲ့သမီးမောင်းကြိုက်လို့အဝေးကနေလာပြီးတော့တတစားရတဲ့သူတွေရှိတယ်ပြောနေ့လည်လာကိုရုံးမင်းနဲ့နေအနေနဲ့ထမင်းစားမယ်ဆိုရင်ဥမာအကောင့်ထဲစားရတယ်ပဲခါပါတော့အကောင့်ထဲစားပြီဆိုလို့ရှိရင်တို့ထမင်းစားပြီးပြီဆိုလို့ရှိရင်မျိုးလုံးလေးဆင်းလာပြီအိတ်ချင်အောင်အဲ့တော့ဒီတကကြအပြောင်းလဲလေးဖြစ်အောင်လို့အကောင့်ကိန်းနဲ့ထမင်းမစားတော့ဘူးလေဒီလိုမျိုးဝက်ဥရဲ့အကြံမဆိုင်ရဲ့ပေါ့နော်အကြံမဆိုင်ကြတော့ဝက်ဥကတော့ဒါကို့အတွက်ကိုနည်းနည်းလေးလေးပင်သွားစေတယ်ဆိုပေမဲ့ကြည့်သွားတယ်ဆိုပေမဲ့ကြံမဆိုင်ရဲ့အရာတော့ပေါ့နော်ဒီအချင်းတက်လေးနဲ့ဆိုလို့ရှိရင်တော့ဒါနှစ်လေပတ်မှာဆိုလဲမအိတ်ငိုက်စေဘူးအလုပ်ကိုဆက်လုပ်နိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့ဒီတကားပေါ့နော်အခောက်ကင်စားမယ်ဆိုလို့ရှိရင်နည်းနည်းမီနူးလေးကိုပြောင်းပြီးတော့မှာကြည့်လိုက်ပါကြံမဆိုင်လေးနဲ့ဖြတ်လောက်စားကြည့်ပါနဲ့အမပေါ်တော့သမီးမောင်စားမဲ့သူတွေကိုအကြံပေးချင်တာဆိုရင်တော့ဒီဘောက်ကြံဆိုင်တပွဲဆိုရင်သူက2500ပဲပေးရတယ်2500ပဲပေးရတော့သမင်းပြူနှစ်ပွဲမှာလိုက်မယ်တငယ်ချင်းတစ်ယောက်စားမယ်ဆိုလို့ရှိရင်ဒီဘောက်ကြံဆိုင်တပွဲကတငယ်ချင်းတစ်ယောက်အေးစိမ့်စားလို့ရတယ်ဘာလို့ဆိုတော့ဒီထဲမှာဟင်းအနေနဲ့လည်းအများကြီးပါတယ်အရှင်လည်းအများကြီးပါတယ်အဲ့တော့စားရပေါ်တော့ဘတ်ဂျက်အနေနဲ့စားချင်တဲ့သူတွေအတွက်ဆိုရင်လည်းအဲဘောက်ကြံဆိုင်တပွဲကိုမှာလိုက်အဲသမင်းပြူနှစ်ပွဲမှာလိုက်ဒါဆိုလို့ရှိရင်အားလုံးပေါင်းမှာ3500ပဲကျတော့ဒီတော့ဘတ်ဂျက်အတွက်ဆိုလည်းဒါဆိတ်ဖြစ်တယ်လို့ပြောလို့ရပါတယ်အဲ့တော့ဒီလိုဆိုင်တွေမှာပေါ့နော်ဒီဆိုင်ရဲ့အားနဲ့ချက်ကိုပြောမယ်ဆိုရင်တော့သူကဖိဖူဖြစ်တယ်အဲဖိဖူဆိုင်ဖြစ်တယ်ဖြစ်တဲ့အတွက်ကြောင့်ဒီလမ်းမေးမှာပေါ့နော်သွားလာနေတဲ့လူတွေရှိမယ်ဝင်ရောက်ကားတုံးတဲ့သူတွေအများများတယ်ပူအိုက်နေမယ်အဲ့ပြီးတော့လူတွေလည်းထုတ်ကက်ခတ်နေမယ်ဒီဟာလေးတစ်ခုတော့ရှိတာပေါ့နော်ပြီးတော့နောက်တစ်ခုနေရာပေါ့နော်နေ့နေပတ်ဆိုရင်ဒီမှာသမီးမောင်းစားတဲ့သူအများများပါတယ်ဒီနောက်မှာကြီးရောရုံးဝင်နေတယ်လေဒီမှာလာစားကြတာများတယ်အဲ့တော့လူတွေများနေမယ်အဲ့တော့နေရာအခက်ခဲလေးတော့နည်းနည်းလေးရှိနိုင်ပါတယ်နောက်တစ်ခုဆိုင်ကိုဆက်ပြီးတော့သွားရအောင်ကျောက်တကားမှာပေါ့နော်စားလို့အကောင်းဆုံးထမင်းမောင်းနေတဲ့ကနေပြီးတော့ဒါထမင်းမောင်းဆိုင်တွေကိုရွရွချက်ထားရတဲ့မှာဆိုရင်ဒီဗီဒီယိုကနေပြီးတော့ရွေးချက်ထားတဲ့ဒုတိယမြောက်ဆိုင်ကတော့ကြော်ကြီးထမင်းမောင်းပဲဖြစ်ပါတယ်။ကြော်ကြီးထမင်းမောင်းကတော့အခုရွရောက်နေတဲ့အချိန်ကပေါ့နော်တနာရီရှိသွားပါပြီ။အာရွရုံရှုံးက producer နောက်ကျနေလို့တနာရီမှရှောက်လာတာပါ။ဟာ producer နောက်ကျ။ဒီမနေ့ကလာတာနောက်ကျ။အခုလည်း meeting တွေလုပ်နေရပဲလေ။ရောက်ခိုင်းလို့လုပ်တာ။ဟာအိမ်ကြီးအခုကျွေးရောက်လာပြီရောက်လာတော့ကျော်ကြီးထမင်းမောင်းကတနာရီထိုးတဲ့အတွက်ဘာလို့ပါမမရှိတော့ပါဘူးမရှိတဲ့အတွက်အရင်ပြီးသွားပါပြီကျော်ကြီးထမင်းမောင်းကပေါ့နော်အခုကကြိုက်တယ်ရွေးချယ်ထားတယ်ဆိုတော့ကျော်ကြီးထမင်းမောင်းကစိုင်နေရသေးသေးလေးစိုင်ကျင်းတယ်ဒါပေမဲ့လုံးဝအဲ့လိုလူအရန်ကြကြတော့ပြီးတော့နောက်တစ်ခါကျသူ့ရဲ့ဖေးနှောင်းမှာဒင်ငယ်ဆိုင်ရှိတယ်အဲ့တော့ထမင်းမောင်းလေးစိုင်းနေတယ်ဒင်ငယ်လေးစွဲနေတယ်ပေါ့နော်ဒါတော့
နေ့လည်စာလေးကတော့အေးဆေးလေးပြီးသွားမယ်ပုံစံမျိုးလေးပေါ့ဒါပေမဲ့ဒီနေ့ကတော့ရုံနောက်ကျတဲ့ producer ကြောင့်ဒီလိုမစားတော့ပါဘူးရှင်ပြောကြော်ရင်ဒီမေမောက်ဆိုင်ရတော့ဒါ PD ကနေပြီးဒုတိယကျင်မြောက်ရွေးဒုတိယဆိုင်ပေါ့နော်ရွေးချက်ထားတဲ့ကျွန်တော်တို့ကစားလို့အကောင်းဆုံးသမင်းမောင်ဆိုင်ကြီးတဲမှာအာ PD ကနေပြီးရွေးချက်ထားတဲ့ဒုတိယမြောက်ဆိုင်ရတော့ကျော်ရီသမင်းမောင်ပဲဖြစ်ပါတယ်အာအခောက်အခါသိလို့ရှိရင်တော့ဝင်ပြီးမီးစမ်းကြည့်ပါနော်အဲ့တော့သုံးဆိုင်မြောက်ကိုဆက်သွားကြတာပေါ့ကဲခုနောက်ဆုံးနေနဲ့ရွေးချယ်ထားတဲ့သမင်းမောင်ဆိုင်ကတော့အကုန်လုံးအေးစင်ပဲအကုန်အေးသမင်းမောင်ဆိုင်ပဲဖြစ်ပါတယ်ဒီဆိုင်ရဆိုလို့ရှိရင်တော့သူကဒါကျောင်းသားမှဖွင့်ထားတာ3နှစ်ကျော်လောက်ကြာပြီအရင်တော့ကသူကလဟာပြင်းစေးမှလည်းသူကရောင်းပွေမိသားစုအစင်စင်ကန်းလန်းလာတဲ့ဒီသမင်းမောင်ဆိုင်ပဲဖြစ်ပါတယ်နှစ်ပေါင်း30ကျော်ကြာတက်တန်းရှိပြီလို့လည်းပြောတယ်ပြီးတော့ဒီကုံအေးဆိုင်ကိုယူကဘာလို့ရွေးချယ်ထားလဲသူရဲ့အားသာချက်တွေကိုပြောပြရမယ်ဆိုရင်တော့ဒီဆိုင်ကသူကအာဆိုင်ကန်းလေးနဲ့တက်တက်ရဲ့တေတက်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 ရှင်းရှင်းရှိတာတစ်ခုအဲပြီးလို့ရှိရင်တော့သူကဒီဆိုင်မှာပေါ့နော်သမင်းမောင်တွေမကောက်သူကနည်းနည်းလေးပေါ့နော်ခင်မိတဲ့သမင်းမောင်ဆိုင်ကိုပြောလို့ရရဲ့သမင်းမောင်ကတော့သူကဒီအခောက်ကြီးပဲတက်တက်ရတာမဟုတ်ဘူးအဲဟင်းမယ်၅မျိုးနဲ့မှသမင်းမောင်တစ်ပွဲကိုမှမဆိုလဲ2000လောက်ပဲကြာတယ်အတူသမင်းမောင်တစ်ပွဲကို2000ဆိုတော့ဒါတော်တော်တန်တယ်အဲရောဈေးတန်တာတစ်ချက်အော်ပြီးလို့ရှိရင်တော့ပေါ့နော်သူ့ရဲ့ဒီဟင်းရည်တို့ပြီးလို့ရှိရင်သူ့ရဲ့ဒီကဒီအခောက်ကြီးတုပ်ကိုပါတော့ကောင်းတယ်အခောက်ကြီးတုပ်ကိုသူကနည်းနည်းပြုံးလုံးမယ်ဒီဘက်ကပေါ့နော်ဒီတကုံအေးရဲ့လက်ရာလေးပါသူကရောပြီးတော့တုတ်ထားရဲဆိုပြီးတော့ပြောတယ်။ဒီကတကုံအေးကသမင်းမောင်အရသာဘူးလို့ရှိလဲကြည့်ပြပါဦးနော်။သမင်းမောင်ကတော့သူကဒီပွဲကို2000ပဲပေးရတယ်။ဒီထဲမှာပေါ့နော်ဒီအသားပါတယ်။ပြီးလို့ရှိရင်အခောက်ကြီးပါတယ်။ဒီရဒီလိုမျိုးပေါ့နော်အသားလုံးဆိုတာမျိုးပါတယ်။ဒီကြက်သားလုံးလို့ဝက်သားလုံးလို့လေအဲ့လိုအသားလုံးဆိုတာပါတယ်။အဲ့တော့သုံးလို့ရှိရင်ပြီးလို့ရှိရင်အသေးပါမယ်။ပြီးလို့ရှိရင်ဝက်ကြောင်ပါမယ်။ဒီလိုမျိုးခင်း5မျိုးပေါင်းပုံကအကောင်လုံးစုပြီးထည့်ထားတယ်ဒီလိုသမင်းပေါင်းတစ်ပွဲဝါသူက2000ပဲပေးရတယ်ပြီးရင်ပေါ့နော်ဒီမှာလက်ကားတိုက်တယ် free ရတဲ့အရှိပေါ့နော်ဒီအရှိကကြတော့သူကရှင်ရှင်ဆက်ဆက်ပွင့်ထွက်သွားစေရဆိုရင်အရသာမျိုးတာမန်ကြီးတော့ပေါ့နော်ဒီသမင်းပေါင်းတိုင်းဒီမှာရတဲ့အရသာမျိုးတော့မဟုတ်ဘူးသူတို့ဒီရတာလေးတော့မဟုတ်ဘူးချင်းရယ်ပေးပြရယ်ချင်းချင်းဆက်ဆက်နေလို့တော့ဖွင့်ထွက်သွားနေတယ်ရတာလို့ပြောနောက်တစ်ခုဒီဆိုင်မှာပေါ့နော်အာမှားထားရဲ့ဟာတော့ငါကဂျိုဒီယာပုံစံတုတ်ထားရဲ့အောက်ကဲဒီဆိုင်ရဲ့ကိုပိုင်ဂျိုဒီယာ sauce နဲ့အတူပေါ့နော်သူကတုတ်ထားပြီးတော့သဆွဲမိအစွေးကျုပ်ကြောင့်ပါတယ်အောက်ကင်ပါတယ်အသေးပါတယ်အပားပါတယ်အသားလုံးပါတယ်ငါးမျိုးဆက်အားမျိုးစက်ကောင်က2000သမင်းမောင်ရဲ့လက်ရာကအရန်မလေးဘူးနေတော့ပဲအဲ့တော့လေးလေးမစားကြတဲ့လူတွေကဆိုအဆင်ပြေပြီးတော့ဒီမှာပေါ့နော်အသားကြီးနဲ့5မျိုးပါတယ်ဆိုတော့စုံစုံလေးလေးစားရတယ်လို့ခံစားရတယ်အဲ့တော့ဒီဘွဲကောင်က2000ဆိုတော့ဘတ်ကျက်သမားကြီးပြောတယ်အဆင်ပြေပါတော့5မျိုးအသား5မျိုးလို့ထင်တာကြောင့်ဒီမှာခုလဲပါတာပဲအဲ့တော့အသားအလုံးမအောင်ထောက်လို့ပါတယ်ဒီပေါ်တော့တကုံအေးဆိုင်ရဲ့ပေါ့နော်စိတ်ဝင်စားတယ်နောက်တစ်ချက်ကမိမိကသမင်းမောင်းဆိုပြီးတော့သူတို့ရဲ့သမင်းမောင်းကိုပြန်ပြီးတင်စားထားတယ်တကယ်လို့မိမိကသမင်းမောင်းပါတယ်ဘာလို့လဲယူပြတ်ဆိုလို့ရှိရင်ဒီလိုအသားထောက်လို့ပါတယ်ဒီလိုသမင်းမောင်းတို့ပွဲပေါ့နော်သမင်းမောင်းတို့ပွဲကို2000နဲ့ရရဲဆိုတာကတော့ဒါလုံးဝကိုအရန်ကြီးကိုတန်လို့နေပြီးတော့ပေါ့နော်နောက်တစ်ခုဒီနေရာပေါ့နော်သူကဒါ39လမ်းရဲ့အလဲဘလောက်ပေါ့နော်ဒီကုံလေလမ်းနဲ့မဟာဗလူရလမ်းကြောင်မှရှိရဲ့ဒီလိုနေရာမျိုးမှာအဲ့လိုဆိုင်ကန်းကောင်းကောင်းလေးရဲ့အခုလိုမျိုးပေါ့နော်တတိတက်တက်နဲ့ဒီ2000လဲနဲ့သမင်းမောင်းတပွဲရရဲဆိုတာကဟိုးဒါတော့ surprise ပဲတကယ်မင်းမရနိုင်တဲ့သမင်းမောင်းလေးပါလိမ့်ရှင်သူတော်များများမျိုးလဲကိုရောက်လာပြီကျော်တော်ကိုရောက်လာပြီဆိုတော့လေသမင်းမောင်းဆိုင်တွေကိုတန်းပြီးတော့မြင်ပြီးပါတယ်သမင်းမောင်းဆိုင်တွေအများကြီးရှိတယ်တဲ့ကနေပြီးတော့ဒါရှိလို့ဗီဒီယိုနေပြီးတော့ကြွေးချက်ထားတယ်ကျောင်းသားအကောင်းဆုံးသမင်းမောင်းဆိုင်၃ဆိုင်ကျောင်းဒီကဒီနေ့မှာဆက်ဆက်ပေးခဲ့ရဖြစ်ပါတယ်ဆီရှုပေးခဲ့တဲ့သူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့မှာပြန်တွေ့ကြမယ်နော်